ကိုဗစ်နဲ့ပတ်သက်ပြီးပြောရရင်ပြီးခဲ့တဲ့တတိယလိုင်းတော့ငါဖြစ်ခဲ့တဲ့ဒေတာမျိုးကွဲလို့ယူဆရတဲ့ပိုးကြောင့်တော်တော်အသေးအပြောက်များခဲ့ပါတယ်။မြန်မာနိုင်ငံအပအဝင်ကမ္ဘာနိုင်ငံတော်တော်များများမှာအလူအလဲခံလိုက်ရပါတယ်။တိတ်မကြခင်ကလည်းပိုးရဲ့နေရာတော်တော်များများမှာဗီဇာပြောင်းထားတဲ့အိုမီကရွန်ဆိုတဲ့ဗီဇာပြောင်းပိုးမျိုးစိတ်ကိုထပ်တွေ့ပြီးခုဆိုရင်လူနာတွေတရရဲ့တက်နေပ
internet data ကိုပေါင်းထားတာပါတဲ့ဒီဆောင်မကိုနားထောင်ရင်စိုက်နေတတ်တယ်ဆိုရင်ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းလောက်ပုံစံလေးကိုနှိပ်ခဲ့ပေးပါဦးနော်ပြီးခဲ့တဲ့ January 6ရက်က Cyprus မှာ data နဲ့ omicron ပေါင်းဆက်ထားတဲ့ဗီဇာပြောင်းပိုးကိုတွေ့ရှိခဲ့တယ်လို့ Cyprus ဇီဝသိပ္ပံတက္ကသိုလ်ရဲ့ပါမောက်ခလည်းဖြစ် Laboratory of Biotechnology and Molecular Biology ရဲ့ခေါင်းဆောင်လည်းဖြစ်တဲ့ Leon Dius ကဆိုပါတယ်တယောက်ထဲမှာ Omicron ရော Data ရောပေါင်းဆက်ကူးစက်ထားတာကိုတွေ့ရှိခဲ့ရပြီးဒါကိုလက်ရှိမှာ Data Grown လို့နာမည်ပေးထားပါတယ်ဒီလိုပေးလိုက်ရတာကသူ့မှာ Data ရဲ့ကိုယ်ထဲမှာ Omicron ရဲ့မျိုးဗီဇတွေတွေ့နေရလို့ပါတဲ့လက်ရှိမှာ Data Grown ကူးစက်ခံထားရတဲ့လူနာပေါင်း25ယောက်ရှိပြီးသူတို့ကဆေးရုံတက်နေတဲ့သူတွေပဲဖြစ်ပါတယ် Data Grown ကိုဆက်လက်စစ်ဆေးဖို့ Virus တွေရဲ့ဗီဇပြောင်းပုံကိုလေ့လာတဲ့အဖွဲ့အစည်းကိုပို့ထားပါတယ်ဗီဇာပြောင်းမှု data cron ကပိုဆိုးလာမလားဆိုတာကတော့ပြောဖို့ဆောပါသေးတယ်။ပိုပြီးဆိုးမလား၊ပိုပြီးကူးစက်တာများမလားဆိုတာကိုဆက်လက်လေ့လာနေတုန်းပဲဖြစ်ပါတယ်။ဒါပေမဲ့သူ့တကူစားအမြင်အရတော့ဒီဗီဇာပြောင်းဖို့ကလက်ရှိမှာကူးစက်မြန်းနေတဲ့ Omicron ကိုကြော်တက်သွားတာမျိုးလည်းဖြစ်နိုင်ပါတယ်လို့ဆိုပါတယ်။ဒါဆိုရင်ဘာလုပ်ကြမလဲ။အမြဲတမ်းသတိပေးခဲ့တာ virus ကသူ့အလုပ်သူလုပ်နေမှာပါ။သူ့ဆက်ပြီးရှင်သန်ဖို့ဗီဇာတွေကိုခဏခဏပြောင်းနေအောင်ပါပါလူသားတွေဘက်ကလည်းဗိုင်းရပ်စ်ကိုအဝင်မခံဖို့ကာကွယ်ဆေးတွေအကြိမ်ပြည့်အောင်ထိုးတာတကူကြီးကာကွယ်ရေးနည်းလမ်းတွေဖြစ်တဲ့လက်ဆေးတာနှာခေါင်းဆီးတက်တာလူစုလူဝေးရှောင်တာတွေကိုမမေ့မလျော့လိုက်နာနေဖို့လိုပါတယ်ဒီဆောင်မကို Hello Hack Group ကအေးသားတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်